ခန်းညင်လေးကိုဘလို့ချက်စားတာကြိုက်လဲခန်းညင်လေးထဲမှာဆိုရင်လိုက်ကွန်မန့်တက်တွေအများကြီးပါဝင်တာကြောင့်မို့လို့အစိမ်းစားတဲ့ဆိုင်ချက်စားတာပိုအကျိုးရှိရလို့ကြားဥပါတယ်ရှင်ချစ်တို့အောင်ဘလို့ချက်နည်းချက်ကြလဲရှင်ကျမကတော့အညာခန်းညင်လေးချက်လေးချက်ရတာကြိုက်ပါတယ်အညာခန်းညင်လေးချက်ကလေးကိုအတို့စရာအစုံနဲ့တွဲစားတာမျိုးပိုနှစ်သက်ပါတယ်ရှင်အညာငပိချက်ချက်ဖို့အတွက်ခန်းညင်လေးကို60သားခန့်အသုံးပြုထားပါတယ်။ပြီးထားတဲ့ခန်းညင်လေးတွေကိုစက်သားမုံစားနှဲငယ်ငပြာရည်နဲ့ငပိဟင်းခတ်စုံတစ်စုံထည့်ပါမယ်။ထောင်းထားတဲ့စက်သွန်ဖြူနီအယောင်တင်နှစ်ကိုထည့်ပါမယ်ရှင်။စီနှင်းငယ်ထည့်ပါမယ်။ပြီးရင်အဖုံးအုပ်ပြီးတည်ထားလိုက်မယ်ဆိုလို့ရှိရင်ရေတွေထွက်လာပြီးတော့အနှစ်တွေကြေသွားတဲ့အထိဖြည်းဖြည်းချင်းခြေနေသွားပါမယ်။အနှစ်တွေကြေသွားပြီဆိုလို့ရှိရင်ငုတ်သီးစိမ်းလေးတွေကိုအညာချွေပြီးတော့အတောင်းလိုက်ကလေးတွေထည့်ပါမယ်ရှင်။နနမင်းလေးတွေကိုရေးစိတ်တက်နေထားပါမယ်ရှင်ခရမ်းနေဟင်းတွေကိုငြိုသီးစိမ်းလေးအတောင်းလိုက်လေးတွေခတ်ပါမယ်နနမင်းလေးတွေအုပ်လိုက်ပြီဆိုလို့ရှင်တော့မှုပြတ်မီစားခြင်းစပွဲကောင်းတဲ့အညာခရမ်းညင်ငပိချက်လေးရပါပြီတို့စရာအစုံနဲ့စားလို့အရမ်းမိန်တဲ့ဟင်းလေးဖြစ်ပါတယ်ရှင်အဆုံးထိကြည့်ပေးတဲ့အတွက်